မင်္ဂလာပါ။ဟုတ်ကဲ့ပါဒါ HCO ဟိုဒါကပ်ပလော့ကြီးလေးမသားစုရဲ့အမှုပေါ့လေ။ဟောလာဖြစ်တဲ့အကြောင်းရဲ့တို့တို့အတွက်ဒါမူတာစကားလေးပြောပါဦး။လာဖြစ်တဲ့အကြောင်းရတော့ဥပရုပ်ရှင်စီယုံဒီကြီးမင်းနေရတယ်ပြီးတော့ကျွန်တော်ဒီလောကသားတွေအားလုံးအတွက်အများအားရိပ်ရိပ်ကြီးကြီးနဲ့ဘသူတွေဘာတွေလိုအပ်တယ်ဘာတွေဖြစ်နေလဲကိုယ်လောကသားချင်းချင်းရန်မင်းကူညီတဲ့စိတ်လူကြီးတွေရဲ့ရင်ထဲစိတ်ထားကြောင့်ကျွန်တော်လာဖြစ်တယ်ဒီရောက်တော့မှပဲဒီကအလှူရှင်တွေနဲ့ကျွန်တော်တွေ့ဖက်ရဝန်လုံးဝန်သားပါလေဂုံလေးဂုံကြီးပါလေကျွန်တော်လူပြည်သမားတွေအနောက်မှာအမြဲကြံနေဖြစ်ရင်ကျွန်တော်တို့ရင်နောက်ဆုံးပြီးသွားရင်ကျွန်တော်တို့နောက်ဆုံးအဲ့လိုဖြစ်နေတဲ့အတွက်ဒီလိုချိန်မှာဝန်ကုန်ကူညီပံ့ပိုးပေးကြတဲ့အလှူရှင်တွေအားလုံးနဲ့ကျေးဇူးတင်ပါတယ်ဟုတ်တယ်ဘောမွန်နေမှနေများတယ်ဘုကိုပဲဖြစ်ပြီးတော့မောင်းနေပြန်သွားတာပြန်သွားတော့ဟိုမှာမိသားစုလည်းရှိတယ်လေဟုတ်တော့တခါတလေပေါ့အခုဆိုရင်ဒါကိုယ့်ရဲ့လုပ်ငန်းကွင်ပြန်စနိုင်ဖို့အတွက်ရန်ကုန်မှာပဲလက်စုရတာလေဟုတ်နေရနေတိုက်ပဲကိုပဲကလည်းတော်တော်လေးငြိမ်သက်သွားပြီဆိုတော့အဲဒါကြောင့်မို့လာပြီးတော့ရန်ကုန်မှာပြန်လေခြေချဖို့အတွက်အချိန်လေးလာကြည့်တာပါဟုတ်ကဲ့ကိုစီယုံနဲ့ကိုနုပညာရှင်တွေပြန်တွေ့တော့လေဝန်လည်းဝန်သားမတွေ့တာပဲလေးလကျော်တော့ဖြစ်သွားတယ်ဘယ်ပါကဒါကြီးအကြောင်းလေးပြောရအောင်ဒါကြီးတရားရှင်တမီးရ10000အောင်မီစာအကြီးမှာပေါ့ငယ်ကောင်က10တန်းအဲ့ဒီလေရောဒီပဒါပြစားရတာသူတို့တွေကပါရမီရှိတယ်ဟုတ်ဒါမှရဲဟုတ်လားမီရဲနောက်တစ်ခုကသူတို့မှလေဟိုပေါ့သူတို့ရဲ့ရင်ထဲခံစားချက်ရောပြီးတော့ဖအေးကဇပုတ်စမ်းရန်လူရှင်တော့ဖြစ်နေတာရောအဲ့ဒါတွေကသူတို့လှုပ်ချင်တယ်ဒါမှမဟုတ်သူတို့အတွက်လေကားချာမတွေ့ဘူးဖြစ်ကလေးတွေရဲ့ဟိုပေါ့ရင်းနေခံတာမလားဖေကအများကြီးပတ်မိုးနိုင်လို့အနောက်ကနေအင်းလိုက်အားလိုက်ငွေအားရောလူအားရောပါတော့နော်အဲ့လိုပတ်မိုးနိုင်တော့လူပညာလောကကိုရောက်သွားရင်တမျိုးပေါ့သွားရင်လည်းလမ်းကြောင်းပေါ်မှာလမ်းကြောင်းတစ်ခုပေါ်မရောက်ဘဲနဲ့ကိုလေဒီလေနဲ့စီးပွားရေးလည်းမဟုတ်လူမှုရေးလည်းမဟုတ်နဲ့ပြန်ပြီးလေကြမယ်ဘဝမျိုးပဲကလေးတွေကြိုးတွေးထားတာသူတို့အသက်ရွယ်နေဒီခက်ကလေးတွေကဟိုအဲ့တော့မိတို့ဒီပညာရေးကိုပဲဆက်လက်ပြီးတော့ပူဆောင်ပြီးသွားမယ်ဖြစ်ပေါ်လာတဲ့ကံတရားပေါ်မှာပဲမူတည်ပြီးတော့စီးပွားရေးလုပ်ရင်လည်းလုပ်ဖြစ်မယ်။လူပညာရှင်တော့ဖြစ်ဖို့မလိုရ။သူကဟာသလူရှင်တော်ဥပမာရဲ့သားတွေသမီးတွေဆိုတော့ဒီလောကမှာသူတို့ဘလို့မှမတိုးနိုင်ဘူးဆိုရက်သူရဲ့ခံယူချက်တည်း။ဟုတ်ပါလေဖေရတဲ့အားလုံးတော်တော်နောက်ကပြည်စုံလည်းမရှိဘူးလေ။မိဘဘိုးဘွားတွေရဲ့ပိုင်ဆိုင်တဲ့အမွေလည်းမရှိဘူး။ကိုလင်မယားနဲ့ရောက်ဒုဒုပေါင်းပဲလှူစားပြီးတော့ရရှိလာတဲ့ဒီအဝင်နေ့လေးတွေနဲ့ပဲသားသမီးတွေဘဝရှင်ယူဆောင်မှာအဲ့တော့ခက်ခဲကြမ်းတမ်းမဲ့ခင်လို့သူတို့လေးတွေကိုယ်တိုင်ကဘာမလုပ်ကြလားပါရမီရတော့ရှိတယ်ဟုတ်တမီးလိုက်လည်းကဆိုရင်ရမ်းကောင်းတယ်အဲဘယ်လိုပေါ့ဒါဆာကတော့ခက်ကတယ်ပေါ့နော်သူတို့တပက်ခက်သားကလည်းအတန်ပေါက်ကလေးကောင်းတယ်ဟုတ်ဆိုဒါနဲ့သူတို့မလုပ်ရေးတော့မထောက်ပံ့ရလေချင်းဆိုရယ်ခက်တော့ဟုတ်တယ်အားရှိတာပေါ့ကိုဘွားဦးဝမကရန်ကုန်ရောက်တာနောက်ကြတယ်ကိုသားကြီးတွေးပေါ့မတည်ခင်နှစ်နှစ်လောက်မှဒီလောကရရောက်တယ်အခုကိုစတီးပေါ့ဘွေမြတ်တာကိုသားရဲ့တပည့်ကိုသားမင်းကနေပြီးတော့ဒီလောကရရောက်အောင်ဟိုဒီရှင်းမှာတော့ဆရာတွေဦးတန်းစောလိုပါလို့ရှိပါတယ်အောက်ပါတယ်လူကအောက်ချေရပဲတက်ရတာဗီဒီယိုကားလေးတွေရရင်လည်းအဲ့ဒီကိုသားမင်းနဲ့တွေ့ပြီးတော့ကိုသားကြီးဇက်ကားတွေမှာသူကတောက်လျှောက်ပါပါလားအမှန်ကိုသားကြီးကလည်းမျက်စိနဲ့တက်နောက်ဦးဝမ်းမရောက်ကလည်းကြီးရုပ်ဖြစ်နေတော့အဲ့ဒီဟာသားအတွက်ဒီလူတယောက်တော့ဆင်ပြေအောင်ထိုးထည့်မယ်ဆိုတော့အကူတိုင်းနဲ့တော့ဆောက်ပါတော့ကိုသားကြီးလည်းဘုံတိုင်းကိုနေပါတော့သရမိသားစုဝမ်းနေသလိုကိုလည်းကြည်ခွဲတယ်ဘာလို့လဲဆိုတော့ကိုဘွားအတွက်ဟာငါအားခေရတဲ့လေကတက်တော့ကျိုးသွားပြီအဲ့ဒါနှစ်နှစ်လောက်ပြန်သွားလိုက်ပြန်အဲ့ဒါနောက်မှတဖြည်းဖြည်းဒီဘက်ကခြာနေလိုက်နေခြာနေ7တော့အမှတီ4တော့အဲ့ဒါဒီအားလုံးပေါ့လေတဖြည်းဖြည်းနဲ့လိုင်းလိုင်းလူရှင်တော်စတာနောက်ခါသားရုပ်ဆုံး program line นี่အဲ့ဒီကနေမလို့တော့ချောက်ဆက်လက်လောကကိုချောင်းရင်ချောင်းရင်လည်းပြည်သက်တည်လာတဲ့လူရှင်တော်တယောက်ဖြစ်လာဟုတ်အဲ့ဆို web ပါဆိုရင်တော့ကြာတော့ရောလူရှင်တော်ဘွားလေးရတယ်ဘယ်လိုဘယ်လိုဆောက်ပြည့်ဖြစ်တာဟုတ်တယ် web ပါဆိုရင်လည်းအကူပေါ့အကူရင်းသွားမော်ဒယ်မှာတော်တော်အောင်မြင်တဲ့ပြဿနာကမွန်ပြည်နယ်အတာအဲ့တော့မွန်ပြည်နယ်တာဆိုတာတအားကိုမွန်ပြည်နယ်မှာနာမည်ကြီးတယ်။သူစားကစိတ်တော့အရင်တော့ဆိုဦးကလူရှင်တော်မဟုတ်ဆိုင်းသမား။ကိုမွန်ပြည်နယ်ကိုကိုနိုင်ဆိုင်းဆရာနဲ့ဦးဝမ်မဦးနာမည်ရင်ကဦးအောင်နိုင်။အဲ
เอาในเนี่ยคู่กูในนามแต่ไหนเอาในสู้ในแต่ไหนโดยตั้งไงเจ๊สู้ในเนี่ยเอาในมาอู้ว่ามีกูตัวเราจะอุดีต่อตาตัวเราใช้ตะวันเท่าไหร่เลยอุดรใช้ตะวันเท่าไหร่ตัวช่วยแม่ร้านที่สร้างวันจีจับมันแม่มาการเองแข่งกับตุ๊ดีเลยสู้ไม่เอาจำมาปิดตู้ปากแค่มาอู้ว่ามาเรามีกูตีอะไรกันมาที่เนี่ยกูกูพยายามในนั้นแม่จีได้หรออะไรอันนี้เส้นหมอยาวตัววันมาตัวเรนนั่นแม่เลยไอ้กูบอกအခုဆရာမွန်ပြည်နယ်အတာကပြီးခဲ့တယ်ဟုတ်ကဲ့ပါအခုကဒါကိုဗစ်ဖြစ်တဲ့ချိန်ပါရောခြားအပြင်စီးပွားရေးတွေပါလည်းမဖြစ်ဘူးဘာမှမရှိဘူးဘာဖြစ်လို့လဲဆိုတော့အနုပညာမှာတော်တော်များများတရားမှာ69ရောက်လောက်ပြောလို့ရဒီအနုပညာပေါ်မှာပဲရေစုံမျိုးပြီးတော့ကိုဒါပဲလောက်တတ်တာလေနောက်တစ်ခုအပြင်စီးပွားရေးလုပ်ဖို့ဆိုတော့လည်းကိုအနေနဲ့အဲ့တော့စီးပွားရေးဘက်ကိုလိုက်လိုက်ပြန်ရင်လည်းတပည့်ကအနုပညာလမ်းကြောင်းမှာကိုရတဲ့အောင်မြင်မှုတွေကိုရဲ့နာမည်တွေကိုလောက်ွက်တွေပျောက်သွားမှလည်းသိုးတယ်အဲ့တော့စီးပွားရေးနဲ့ဒီကိစ္စကိုနှွယ်လို့မရဘူးဒါမှတစ်ခုရည်ရည်ပြပဲလူပညာထားဝစဉ်ရက်တည်နေမယ်တည်တန်းခံမြဲနေမယ်ဆိုတော့ခံယူချက်နဲ့ဘာမှမလုပ်လုပ်လည်းမလုပ်တော့လုပ်ဖို့လည်းငွေကြေးလုံလောက်မရှိဟုတ်အဲ့တော့ကားပြက်ကားတဲ့အချိန်ပါကြတော့ဘယ်လိုလဲဆက်တော့အော်ကူကတော့အပေါ့အရင်တော့ရဲခဲ့တဲ့ဟာလေးတွေကိုကတော့ငယ်တဲ့အချိန်ကြည့်လေသတ်သပင်လောကနဲ့ကြံပရန်သွားလာလှုပ်ရှားခဲ့ရတော့ရတဲ့ဟာလေးတွေပဲကိုကစူးစမ်းပြီးရုံခံခဲ့တာပါနော်ဒီချိန်မှလည်းဟိုတကယ်ဆိုရင်တော့တော်တော်ဒုက္ခရောက်နေပါပြီကိုရဲ့အနောက်ကရွှေမျိုးမိတ်တိုင်ကတစ်ချိန်တော့ကိုဒီကူညီခဲ့ဘူးတဲ့ကျေးဇူးရှိခဲ့ဘူးတဲ့ရွှေမျိုးအတော်တွေအကြီးတွေဦးတော့အဲ့လိုမျိုးပေါ့ဒီချိန်မှာငါတို့တူငါတို့မောင်ငါတို့သားအဲဒီကလေးတွေကတော့လုံးမရှိတော့ပန့်ပုတ်ကူညီရမယ်ဆိုတဲ့ဒီကြားမှာလောက်ဆစီအောင်လည်းပေးတယ်နောက်သပင်းအစီအောင်လည်းဆန်းချာမုံပြင်းလည်းကိုနိုင်လည်းဘာလေးပဲဖြစ်ဖြစ်ဝမောင်မောင်များဒီလှမ်းလှမ်းပို့တယ်လေအဲ့အတွက်ကြောင့်မို့လဲဒီလေးလာတာကာလအတွင်းမှာတော်တော်လေးရပ်တည်လို့ရတာတော့ကိုယ်ရည်လည်းတော့ရှိရတယ်တော့မကောင်းဘူးဆိုတော့ဒါပေါ့အဲ့ကြောင့်ခင်ဗျားကလည်းမလို့ရှိပြီးကြတယ်ပြီးကြတယ်နှစ်ပတ်လားသုံးပတ်လားရှင်တခင်းလေးတို့ဒီတော်မူ KB ကိုဆိုကြီးသူနာမည်ကြီးသောတေးရဆရာပါဒါမဲ့နာမည်ကြီးတဲ့တေးရဆရာတော့မဟုတ်ဘူးဒီဘုရောဒီရန်ကုန်လူရှင်တော်တွေရဲ့ဘဝဒီလူရှင်တော်အဖွဲ့အငိတ်ဖွဲ့အားလုံးကိုကျေးရေးပေးတဲ့ဆရာကြီးဆရာသူရင်တဲ့ခံစားချက်တခင်းနာမည်ကသဘင်သေးမျက်ရည်အဲ့ရှင်သူကိုယ်တိုင်ခံစားပြီးလားအဲ့ဟိုအတန်ကောင်းတဲ့လူရှင်တော်တွေအများကြီးပဲဆိုဟန်လို့ရတယ်နော်သူကလေကိုကမားလေကိုကျွန်တော်ကူညီပါတယ်ကျွန်တော်ဒီချင်းကိုကျွန်တော်ရင်းနဲ့ခံစားပြီးပြီးတယ်အဲ့တော့ကိုကအဲ့ဒါလေးကိုဆိုပေးပါဆိုတော့ line မှာနေတော့လေ YouTube တွေရောတင်ပြလိုက်တာသဘင်တွေရဲ့ဘဝပေါ့နော်ဟိုဒီ COVID ကြီးကမြန်မာနိုင်ငံကြီးကိုတကဘာလုံးကိုဖုံးအုပ်လိုက်ပြီအဲ့ဒီချိန်မှာပထမဦးဆုံးရတာလူပညာရှင်ဘယ်မှမသွားတော့ချီးကျုံးပြီးသွားဟောအခု COVID ပျောက်သွားပြီးဖြည်းဖြည်းလျော့လာပြီးဆိုတော့แกเนี่ยอหลอตี้ๆอ่ะอ้าลงอุลุลุยาปูโรนุปิยามาบามาลุลุเนี่ยอะแล้วตะบินเทสมาฤาอนุปัญญาชินเนี่ยขันธ์ละเจ็ดตุโกรันยีละเดดิชินนี่ตะบินเทแม่ยีสู้ออนไลน์มาตินละป่ะคิดได้ดูบางตั้งจ่อตะตั้งจ่อละคิดได้だแม้โกเรปะสั่นหลุจินโลตินไล่ละหมอบูดิโกเยตะบินเทฤาอ้าลงตี้ปูด้วยตะနိုင်ငံလုံးမြန်မာနိုင်ငံတွင်းမှာคิดได้อนุปัญญาชินนี่ဇတ်ตะบินกีตะยุศีအားလုံးကနော်အားလုံးကကိုစားပါဒီစင်းလေးကိုခံစားပြီးသိဆိုပေးခဲ့ပါလေအဲ့ဒီလိုပါပဲဒီလိုချိန်ကာလမှာဒီယောဂါကြီးဖြစ်နေတယ်ကိုနိုင်ငံလည်းလို့ဖွင့်လို့မပေးဘူးလောက်ခွင့်မပေးဘူးဆိုတော့လောက်ခွင့်မပေးတဲ့ကြာမှာဘယ်သူကလောက်လို့ရမှာအလုပ်လို့မရတော့လောက်လို့မရတော့ဒီတိုင်းပဲပေါ့အရှိကိုဘယ်လောက်ဆက်သွားမလဲဆိုတော့တော်တော်ဆိုးရည်ရယ်အရှိကရောက်စင်းစင်းတော့လူကြီးရလဲဟိုပေါ့ပြောင်းလဲပြောင်းများတောင်းအောင်ဝိုင်းလုပ်ပေးနေပြင်မဲ့လူတဲ့လူရှင်တွေကလည်းတစ်ဖွက်ပြီးတစ်ဖွက်တစ်မျိုးပြီးတစ်မျိုးပေါ်လာပြင်မဲ့ရေရှည်ကြတော့ဘယ်သူကဒါကိုတောက်ခံနိုင်ပါမလဲအဲ့ဆိုရင်သောကားတွေလည်းရှိပါတယ်ဟုတ်ကဲ့ပါဘာဝအပိုတော့ပြောတော့ subscribe လုပ်ပါဦးပြည်သမားအလုံးအတွက်ရင်းနေပြောခြင်းတဲ့စကားလေးရပါဘဝကြီးတစ်ခုမှာဆုံးကမ်းမတိုင်ခင်ချိန်ကာလတိပြည့်တတ်တဲ့အမှုပညာရှင်တို့အမြဲတမ်းတည်တွေ့မှာပါရှင်မသူတို့ရဲ့အချိန်ကံကုန်သွားတဲ့အချိန်မှာခွဲခွာသွားကြတဲ့အမှုပညာရှင်တော်တော်များများလည်းရှိခဲ့ကြပါတယ်။အကျန်ရှိနေတဲ့အမှုပညာရှင်တော်တော်များများလည်း
ရှိနေကြပါသည်ပြန်ရှိနေတဲ့အမှုပညာရှင်တွေအားလုံးပိသက်ရှင်မောက်အမြန်ဆုံးပြန်ရောက်လာပါသည်ပိသက်လည်းအမှုပညာရှင်တွေအားလုံးကိုအရင်လိုပဲအားပေးနိုင်ကြပါသည်လို့ပြောကြရင်လည်းညီကုန်းချုပ်ပါလေချုပ်ပါ